tu ba mu thobo ni deke mi ta so ge ba tu ni lo lo so da ta mu du nya yi tu fo do we lo tu ba ta sa ta ra ta kle li ho yi ta ba pla to ni ye do bo ti ta pa la ta ge kho ti di mi we na lo ho khu klo pa la kwa thwe ku hu ki ya ba a mu do pa ni mi we pa ta pa la a ba so ge a we ni lo mu pa ni lo ho khu klo mi ywa ta hi la a lo la we a do a mu ta kha ni lo တလပကေထောပကညောလီနေပမောပပဩဝေဒါလောလောဟခုကလပမောပပမေတောပကေထောပကညောတတိပါလောပမောပပကွာလူဒုထောပသထလပနစီတူလပဒုတခုပတစီလောဟိဝေပဝတကုဘကုတေဒောတုလတလဝေပလကလေရကလေဘနီနောပကဘဧဝေပမောပပဒီပဲလောပနောကစပတာတုဒောပကဘကွာချေကုကယကေဘမဘပဖဲဘဒုတ်တခုပွဲခါလောတာအနေပတပစီထလပထခောပါပကဘကဟုကရလပသသပကတလောဘမဘပတိတဖစီကောလုဘဝေဖောလီတိတဖအတအလအမေတောအဝေတိတဖအတခုကရလအလတီလောပကဘစီကတောတာတော့ဘမဘပလတကတကဖလဖဒပကဘမဆေဝေတိလောထဲလပတမဆတခနိတဝီဒီဝဲပါပကဘဝဲဒေါ်တဆလတုဆလသလပမောပပဖခိုလလပနစီဒီခပမောဘကမီလပခိုမဒူအတာအတာအလပခိုအဝဲအမီအကလူလဒီနစ်စစ်ကပပန်နိဒီတပဝဲသိပကဒုထလပွဲဒေါ်တရီတာပါပကဒုထလပွဲဒေါ်တဒုတီခပွဲကောလီတပကောမူတီလီပအမူတဟုကလဆမဝဲတဖိတမန်တော်တဟပူဖလဝဲတဆူတကိုတဆူမဲနောတမီပါနေလောလောပတိတကိုအကလာလီတပသူတောတော်တမစီနာစီတကေပသူတောတော်တသုစီတစီတကေကိုမဝဲတဖိတမကပယွာလခုတူဝဲလခောတကူကဆဝဲလပဟိပခောဖောမညာနောတဘလောပါလောဒီနေ့တော့ဝဲသတာစတဲ့တဖပထမသပိနောပမောပပဘလူဖို့နောတဘလတူကြီးတော့တတိဖဲတိပကဘဟေပမောပပတဲ့တဖလောပတဆကတော်တော့ပကဘမမီသူမီတာပမောပပဖဲဝဲသိအမှုန်ဒီကတော်နေလောလောခုခလပလောကွထကူကိယဘအမှုန်တော်ပါနေမိဝဲပတဖလဘဆုကြီးဝဲနေလော